အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ Lots of Conversations အစီအစဉ်အနေနဲ့ကြိုဆိုလိုက်ပါရစေ။အာဒီနေ့တော့ကျွန်တော်အကြောင်းအရာတွေကို share လုပ်ပေးချင်တာမဟုတ်ပါဘူး။ဒီနေ့ကတော့ကျေးဇူးတင်စကားလေးပြောချင်တာပါ။အာပြီးခဲ့တဲ့ဒီတောက်ကြနေ့ကကျွန်တော်တင်လိုက်တဲ့ video က topic 90ပေါ့နော်။90ပို့90မြောက် topic 90မြောက်ပေါ့နော် video 90တော့မဟုတ် video ပေါင်းကကျွန်တော်တို့အာ150ဝန်းကျင်လောက်ရှိသွားပြီ။အာ topic 90ဆိုတော့ကျွန်တော် topic 30 30ပြည့်တိုင်း season တစ်ခုလို့သတ်မှတ်ထားတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ season 3ပြီးသွားပြီပေါ့နော်ဆိုတော့ကျွန်တော်ကနောက်ထပ်လာမယ့်ဟာဒီ season 4ဖြစ်ပြီလို့ကျွန်တော်တို့ပြောလို့ရပါတယ်ဆိုတော့အာဒီအချိန်ထိမှပေါ့နော်ကျွန်တော်ရဲ့ဒီ lots of conversation ကိုကြည့်ပေးကြတဲ့အတွက်အားပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ပထမဆုံးကတော့ဒီကျေးဇူးတင်စကားလေးနဲ့စကြင်တာပါဒုတိယအချက်အနေနဲ့ကတော့ကျွန်တော်ပြောပြချင်တဲ့ဟာပါလဲဆိုတော့ကျွန်တော်ဒီ lots of conversations ကိုလုပ်နေတာကအာဒီကျွန်တော်အရင် video တွေမှာလည်းကျွန်တော်ပြောပြပါတယ်ဒီ intellectual capital ကိုကျွန်တော်မြင့်တင်ပေးနေတာပေါ့နော်ကျွန်တော်တို့လူတွေရဲ့ဒီစဉ်းစားတွေးပုံမှုတွေကျွန်တော်တို့တိမြင်နားလည်မှုတွေကိုမြင့်တင်ပေးခြင်းနဲ့အတွက်ကြောင့်မို့ကျွန်တော်ဒီအစီအစဉ်ကိုလုပ်ချင်းဖြစ်တယ်ဒီ channel ကိုပဲပြောပြောဒီ page ကိုပဲပြောပြောပေါ့နော်ဒါကိုလောက်ရတဲ့ရည်ရွယ်ချက်ကကျွန်တော်လူတွေကိုစဉ်းစားစေခြင်းနဲ့တွေးခေါ်စေခြင်းနဲ့မတူညီတဲ့ shoot down ကနေမြင်တာမျိုးတွေကိုကျွန်တော်ဖြစ်စေခြင်းတာပေါ့နော်အဲဒါကြောင့်မို့ကျွန်တော်လေ့လာထားတဲ့အကြောင်းအရာတွေကျွန်တော်အလုံးမှာတွေ့ကြုံရတဲ့ဟာတွေပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်ဖတ်ထားတဲ့စာတွေကျွန်တော်ကြည့်ဘူးတဲ့ရုပ်ရှင်တွေကျွန်တော်နားထောင်ဘူးတဲ့ဂီတတွေဒါတွေကိုကျွန်တော်ကဝင်မြပေးရပါတော့ဆိုတော့ဒီလိုမျိုးလူတွေကိုကျွန်တော်ကရားစီခြင်းနဲ့အတွက်ကိုကျွန်တော်လှုပ်ထားတာဖြစ်တဲ့အတွက်ကြောင့်မလို့ဒီကနေပြီးတော့မှကျွန်တော်ကျူးမြတ်ကိုလုံးဝရယူထားတာမျိုးလည်းမရှိပါဘူးကျွန်တော်ကြော်ညာတွေလက်ခံတာမျိုးလည်းလုံးဝမလုပ်ပါဘူးဒီကနေပြီးတော့မှနောက်ထပ်ကျွန်တော်ကျူးမြတ်ယူဖို့ဆိုတဲ့ဟာမျိုးလည်းလုံးဝမရှိပါဘူးဆိုတော့ဒီဟာဒီလုံးဝကျွန်တော်ရဲ့ social work တစ်ခုအနေနဲ့ပဲကျွန်တော်ဆက်လုပ်သွားမှာပါဒီတိုင်းပဲလှုပ်ချင်တာပါဆိုတော့ဒါလေးကိုကျွန်တော်အသိပေးချင်တာပါ။ဘာလို့လဲဆိုတော့တခါလေးမှာကျွန်တော်ဒီ comment နေမှာပေါ့နော်။အာမြင်ရလေးရှိရဲ့ဒီအကျိုးမြတ်တက်လောက်တာလားတို့ကြော်ညာပေးနေရလားတို့ဘာလို့ညာတို့ဟိုနဲတော့နဲပါတယ်။ဒါပေမဲ့လည်းဒါလေးကပြောပြဖို့လိုအပ်တယ်လို့ကျွန်တော်ယူဆတဲ့အတွက်ကြောင့်မို့ဒါလေးကိုပါတခါတည်းပြောပြပေးလိုက်ပါတယ်။အာနောက်ထပ် number 3 check ကတော့ဘာလဲဆိုတော့ကျွန်တော်ဒီအစီအစဉ်ကနေပေါ့နော်ကျွန်တော်လူရဲ့အများကြီးပဲဗျာကျွန်တော်အရေးတွက်တောင်မမှတ်မိတော့ကျွန်တော် comment နာနေပဲဖြစ်ဖြစ်ဒီmessage ကနေပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်စီကိုလာမေးကြတဲ့ဟာတွေဆွေးနွေးကြတဲ့ဟာတွေ YouTube မှာလာမေးကြတဲ့ဟာတွေဆွေးနွေးကြတဲ့ဟာတွေအများကြီးပဲဆိုတော့ကျွန်တော်လူပေါင်းများစွာရဲ့ဒီအမေသူတို့ရဲ့ပြဿနာလေးတွေကိုဖြေရှင်းပေးနိုင်ခဲ့တယ်အကြံဉာဏ်လေးတွေပေးနိုင်ခဲ့တယ်ဒါကျွန်တော်ဘက်ကနေကျွန်တော်တတ်နိုင်တယ်လို့ကျွန်တော်လုပ်ပေးနိုင်ခဲ့တာလေးရှိရပေါ့နော်ဒီအတွက်လည်းကျွန်တော်လည်းဒီလိုကူညီခွင့်ရတဲ့တော့ဝေမျှခွင့်ရတဲ့အတွက်ဝမ်းသာပါတယ်ပြီးရင်ကျွန်တော်စီကနေဒီလိုအဖြေကိုရလိမ့်မယ်လို့ညွန်လင့်ပြီးတော့မှလာမေးတဲ့အတွက်ကိုလည်းကျွန်တော်ကကျေးဇူးတင်ပါတယ်ဆိုတစ်ချိန်တည်းမှာပဲကျွန်တော်ထပ်ပြီးတော့သိချင်တာပေါ့ဗျာသိချင်တာပါလဲဆိုတော့ခင်ဗျားတို့အနေနဲ့ရောဒီ lots of conversations ကနေပြီးတော့မှဘာတွေရလိုက်တယ်လဲဘယ်လို benefit လေးရှိလိုက်တယ်လဲပေါ့နော်ကိုရလိုက်တဲ့အကျိုးလေးတွေတကူးကူးများတစုံတရာလေးများရှိမယ်ဆိုရင်တေးလေးပဲဖြစ်ဖြစ်ပေါ့နော်အဲ့ဒါလေးတွေကိုအောက်ခ comment မှာဝင်ပြီးတော့ရေးပေးစီခြင်းပါတယ်ကျွန်တော်တို့လည်းခွန်အားတစ်ခုဖြစ်တာပေါ့နော်ဒါမှမဟုတ်ရင်နောက်ထပ်ကျွန်တော်စီကနေဘလို့အကြောင်းအရာမျိုးလေးကိုမျှော်လင့်ထားတယ်လေပေါ့နော်ဘာတွေကိုဆက်ပြီးတော့ဆွေးနွေးပေးစီခြင်းလဲအဲ့ဒါလေးကိုပါအောက်မှာဝင်ပြီးတော့ဝင်မြပေးပါအောင်အားလုံးကျေးဇူးတင်ပါတယ်ခင်ဗျ